Okay, TBH ဆက်နေကြိုဆိုပါတယ်ဒီနှစ်မှာမထင်မဲနဲ့အသစ်ထွက်ထားမယ့်ဖုန်းတွေရှိသေးတယ်ဆိုတော့အဲ့ဒီဖုန်းတွေကဘာတွေဖြစ်မလဲဖုန်းလောကကိုကင်လှုပ်နိုင်အောင်မလား flagship တွေလည်းပါတယ်ဆိုတော့တော်တော်များများလေးစိတ်ဝင်စားကြမယ်လို့ထင်ပါတယ်ဆိုတော့အဲ့ဒါတွေကိုကြော်ညာလေးပြီးရင်ဆက်ပြောကြမယ်Oppo 76အားသွင်းမြန်ဆန်အသုံးခံဆိုအခုလောလောဆယ်ဖုန်းအသစ်ထုတ်မယ်လို့ပြောထားတဲ့ကုမ္ပဏီက Nothing ဆိုတဲ့ကုမ္ပဏီကနေပြောတာသူတို့ announce လုပ်တော့ကတော့ဘာမှထူးထူးသိမ့်မပါဘူးသူတို့ online event အသေးစားလေးတစ်ခုလေးလုပ်တယ်ပြီးတော့သူတို့ဖုန်းထုတ်မဲ့အကြောင်းပြောတယ်ဖုန်းနဲ့ပတ်သက်ပြီးဘာမှတော့သေချာမပြောတော့ဘူးထုံးစံအတိုင်းပဲဒီဖုန်းမှာမြင်ရမယ့် software ကိုနည်းနည်းပါးပါးပြောသွားတာပဲရှိတယ် Nothing ကုမ္ပဏီကိုတည်ထောင်ထားတာက OnePlus ရဲ့ co-founder ကောက်ပိုင်ဆိုရယ်ပဲဆိုတော့ तू ကအရင်ကတည်းက तू လှုပ်ချင်နေတဲ့ဟာကိုလွတ်လပ်လောက်ခွင့်ရအောင်လို့တက်ကုမ္ပဏီခွဲထားတာဆိုတော့ तू OnePlus မှာရှိခဲ့တော့ကလည်းသူ့ရဲ့ dream phone ကိုရအောင် तू လုပ်ခဲ့တယ်ပေါ့နော်ဒါပေမဲ့ OnePlus က BBK Group ရဲ့လက်အောက်မှာဆိုတော့ Oppo တို့ Vivo တို့နဲ့ तू မကင်းနိုင်တော့ဖုန်းတွေကဟိုအပိုင်းလေး share လိုက်ဒီအပိုင်းလေး share လိုက်နေအဲ့လိုဖြစ်နေတာပေါ့နော်အခုဆိုရင် Color OS နဲ့ Oxygen OS နဲ့တော့မှ share နေရပြီဆိုတော့ OnePlus ရဲ့အနှစ်အရသာတွေကနည်းနည်းအနှစ်ပြောက်လာတယ်ပေါ့နော်ဆိုတော့ ကောက်ပိုင်ဖြစ်ချင်တဲ့ dream phone ကအခုဒီ Nothing ဘက်ကိုရောက်သွားပြီဆိုတော့သူတို့ရဲ့နာမည်ကိုတော့ Nothing Phone 1ဆိုပြီးတော့ဖြစ်လာမယ် Nothing Phone 1ကဒီတိုင်းတွေးကြည့်လိုက်ရင်တော့အရင်တော့မထူးဆန်းဘူး flagship phone ဖြစ်မယ် Snapdragon SoC သုံးမယ်ကင်မရာကောင်းတဲ့လောက်ကောင်းမယ် Samsung စီက display panel သုံးဖို့များတယ်အဲ့လောက်ပဲသူ့မှာဘာမှထူးဆန်းခြုံထွက်နေတဲ့ဟာမျိုးမဟုတ်ဘူးလို့တော့ထင်ရတယ်ပေါ့နော်ဒါပေမဲ့ကောက်ပိုင်စီကလာမှာဆိုတော့သူ့ရဲ့ energy လေးတချို့သူ့ရဲ့အနှစ်အရသာလေးတချို့တော့ပါနေဦးမယ်ပေါ့ဆိုတော့သူ့ရည်ရွယ်ချက်ကိုပြန်ပြီးတော့ highlight လုပ်ရရင်ဒီ Nothing Phone 1က ecosystem independence phone ဖြစ်ဖို့ရည်ရွယ်ထားတာဥပမာ Nothing Phone 1ကိုသုံးလို့ Nothing ကုမ္ပဏီကထုတ်သမျှသော accessory တွေကိုပဲသုံးလို့ရမယ်ဆိုတဲ့ဟာမျိုးမဖြစ်စေချင်ဘူးအဓိကတိုက်ခိုက်ချင်တာကတော့ထုံးစံတိုင်းပဲပေါ့နော် Apple ပေါ့ Apple မှာကျတော့ iPhone သုံးမယ်ဆိုလို့ရှိရင်ငကြက်နဲ့နိုင်နဲ့ကအဆင်ပြေတာပေါ့နော်သူ ecosystem နဲ့ဆိုရင် AirPods နဲ့ Apple Watch နဲ့တခြားဟာတွေသုံးမယ်ဆိုလို့ရှိရင်အလုပ်တေချာမလုပ်တာတို့ကောင်းကောင်း support မလုပ်တာတို့သိပြီးတော့ seamless မဖြစ်တာတို့အရသာမရှိတာတို့အဲ့ဒါမျိုးတွေဖြစ်တယ်။ तू ကအဲ့ဒါကိုအဓိကတိုက်ခိုက်ချင်တာ။တမျိုးတော့တမျိုးပဲเนาะပြောင်းမြန်။ဆိုတော့ဒီ Nothing Phone 1ကဘယ်လိုဖြစ်လာမလဲဆိုတော့ကိုကြိုက်တဲ့ accessory နဲ့တွဲသုံးလို့ရမယ်။ကောင်းကောင်းအလုပ်လုပ်အောင်လို့ဖန်တီးပေးထားမယ်။ဥပမာအနေနဲ့ပြောရရင် Nothing Phone နဲ့ဒီ AirPods တို့ Tesla တို့အဲ့ဒါတွေနဲ့တွဲသုံးမယ်ဆိုလဲအဆင်ပြေမယ်ဆိုတဲ့ဟာမျိုး။ဒါကအရင်အားစားရမယ့်ကိစ္စမဟုတ်ဘူးလို့တော့ထင်တယ်။ဒီ system UI မှာကိုချိတ်ထားတဲ့ Bluetooth device ကိုတေချာပြပေးဖို့နဲ့ကောင်းကောင်းအလုပ်လုပ်ဖို့အတွက်ဖန်တီးပေးလိုက်ရင်ပြီးပြီ။အရင်ကြီးစမ်းကြဲတဲ့ကိစ္စတော့မဟုတ်ဘူးဗျာ။ဆိုတော့ထားပါတော့ Nothing Phone 1နဲ့ပတ်သက်ပြီးတော့ကျန်တဲ့အချက်လက်ကတော့အများကြီးမရှိသေးဘူး။ဖုန်းကဘယ်လိုပုံစံဖြစ်မလဲဘယ်လိုရုပ်ထွက်ဖြစ်မလဲအဲ့ဒါကိုမသိရသေးဘူး။ဆိုတော့ Nothing က Nothing Ear 1ဆိုတဲ့နှစ်ချက်ထုတ်ထားခဲ့ဘူးတယ်ပေါ့နော်။အဲ့ဒီနှစ်ချက်ရဲ့ design ယူဆကိုကြည့်ရလို့ရှိရင် Nothing ရဲ့ design DNA ကိုဒါခန့်မှန်းလို့ရတယ်။အဲ့ဒီအချက်တွေကိုအခြေခံပြီးတော့ Nothing Phone 1ကို design လုပ်ထားတဲ့ဟာလေးတွေပေါ့နော်ဒီပုံလေးတွေရှိတယ်။ဒါက leak တွေလည်းမဟုတ်ဘူးเนาะ rumor တွေလည်းမဟုတ်ဘူးတရားဝင်ပုံလည်းမဟုတ်ဘူးဒါစိတ်ကူးရင်ထားတာဆိုတော့ဖုန်းကတခြားဖုန်းတွေနဲ့ကွဲပြားကောင်းကွဲပြားနေလိမ့်မယ်ဒါပေမဲ့အရန်ကြီးစမ်းကြဲတဲ့ feeling မျိုးကိုတော့မပေးဘူးလို့ထင်တယ်အနေနဲ့အများတော့ကွဲထွက်နေမှာပေါ့ transparent phone translucent phone အဲ့ဒါတွေကလည်းဟိုနေနဲ့ဒီနေနဲ့မြင်မှုပြီးသားအရင်က HTC တို့ Xiaomi တို့လုပ်ခဲ့ဘူးတာပဲဆိုတော့တခြားဘာတွေပိုကောင်းလာမလဲဆိုတာတော့ထွက်လာမှသိရမယ်ဝယ်မယ်လို့တော့တန်းပြီးတော့မစင်စားသေးချင်ဘူးဟုတ်ဒါနဲ့ HTC အကြောင်းလေးပါလာလို့ပေါ့နော်တခါတည်းပြောလိုက်တော့မယ်သူတို့လည်းဒီလထဲမှာဒီ April လထဲမှာပဲ flagship phone အသစ်ထုတ်ပြမယ်လို့သတင်းထွက်ထားတယ် Okay အရင်က HTC အတိုင်းပဲခေါင်းမာနေတော့မယ်ပေါ့နော်သူတို့ရဲ့ flagship phone အသစ်ထွက်မယ်ဆိုတဲ့သတင်းအရဆိုရင် HTC ကသူများနဲ့မတူတာဘူးပဲထပ်လုပ်ဖို့စူးစမ်းနေတော့မယ် Facebook က Metaverse ကိုသိရမလားဒီ Metaverse နဲ့ပတ်သက်ပြီးတော့လွတ်သွားတာရှိလို့ရှိရင်လည်းဒီဗီဒီယိုလေးကိုတော့ကြည့်လိုက်လို့ရတယ်ပေါ့နော်အခုဒီ HTC ကလည်း Metaverse လို့ပဲသူတို့ကိုယ်ပိုင် branding နဲ့ Viveverse ဆိုတဲ့ဟာလေးလုပ်ပေးဖို့အစီအစဉ်ရှိတယ်တော်ရှာလိမ့်တယ် Viveverse HTC ကဖုန်းလောကမှာတိတ်ပြီးတော့အားမဆိုင်တာသူတို့ရဲ့ AR VR headset တွေကတော်တော်လေးမိုက်တယ် HTC Vive ဆိုတာသူတို့ရဲ့ AR VR headset branding ပေါ့နော်အခုအသစ်ထွက်မဲ့ဖုန်းကလည်းဒီ Viveverse ကိုပဲဦးစားပေးပြီးတော့ထုတ်ဖို့ရှိတယ်လို့အကြံဉာဏ်သူတို့ပြောတယ်ဆိုတော့တာမန်ရိုးရိုးရှင်းရှင်း flagship ဖုန်းကိုပဲလိုချင်တဲ့သူအတွက်ကအဆင်ပြေမလားအဆင်မပြေဘူးလားပြောရခက်တယ်ဒါပေမဲ့ gaming phone တွေနဲ့အထင်မမှားစေချင်ဘူး gaming phone တွေကတက် flagship phone တွေကတက်အခုဒီ HTC ကထုတ်ပါမယ်လို့သတင်းထွက်ထားတဲ့ flagship ကသူနဲ့တူတဲ့ဖုန်းမရှိသေးဘူးဆိုတာမျိုးဒီ category အသစ်ဆိုတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်ဒါကလည်းစောင့်ကြည့်တဲ့ဖုန်းစီးထဲမှာပါတယ်ပုံမှန်လင်းပြောရရင်တော့အရန်ကြီးတော့စိတ်ဝင်စားကြတော့မကောင်း
reviewer တွေအတွက်ကတော့စိတ်ဝင်စားဖို့ကောင်းတာပေါ့နော်သူများနဲ့မတူတာဆိုတော့ဒီ Nothing Phone 1တို့ဒီ HTC ရဲ့ဖုန်းအသစ်တို့ကစိတ်ဝင်စားစရာတော့ကောင်းတယ်ဒါပေမဲ့တကယ် user တွေကင်ပြစ်မဲ့ဖုန်းတော့မဟုတ်တကယ် user တွေကင်ပြစ်ဖို့အတွက်စိတ်ဝင်စားဖို့ကောင်းတာက Google Pixel 6a Pixel က recommend ပေးဖို့အရင်ကောင်းတဲ့ဖုန်းတော့မဟုတ်ဘူးဗျာဒါပေမဲ့ဒီ Pixel ဖုန်းတွေထဲမှာဒီ Pixel A series တွေကလူတွေတော်တော်များများအတွက်အဆင်ပြေတယ်ဗျသူက Pixel 3a ထွက်ပြီးကြတဲ့ကဒီ A series ကအခုဆိုလို့ရှိရင် 5a ထိထွက်ထားပြီအခုတစ်ထွက်မဲ့ 6a ရှိမယ်ပေါ့နော်ဒီ 6a က6 Pro လိုမျိုးဈေးများလို့မဝယ်ချင်ဘူးဒါပေမဲ့ Google Pixel ကိုသုံးချင်သေးတယ်ဆိုလို့ရှိရင်ရွေးချယ်စရာ option တစ်ခုဖြစ်လာလိမ့်မယ်ဒီ 6a နဲ့ပတ်သက်ပြီးတော့တည်ထားရတွေကဒီ Snapdragon SoC ပဲထပ်သုံးမယ် Tensor chip နဲ့မဟုတ်ဘူး Pixel 5a မှာသုံးခဲ့တဲ့ဒီ Snapdragon 700 series ကိုပဲသုံးမယ်ဆိုတော့ 6a က performance ကအရင်ကြီးထူးခြားပြီးကောင်းမွန်နေတဲ့ဟာမျိုးဖြစ်မှာမဟုတ်ဘူးကောင်းတဲ့အပိုင်းကတော့ Pixel 6 series နဲ့ design တွေနေသိကွာမှာမဟုတ်ဘူးဆိုတော့ leaks တွေကထွက်ထားတယ်အရင် Pixel A series တွေကလည်းအဲ့လိုပဲသူတို့နဲ့နီးစပ်တဲ့ design တွေပဲလုပ်ခဲ့တာဆိုတော့ 6a မှာလည်းဒါမျိုးပဲလုပ်မှာလို့ဒါခံမှန်းလို့ရဒါပေမဲ့ Pixel 6တို့6 Pro တို့လိုမျိုး build material ကတော့တူမှာမဟုတ်ဘူး plastic base ပဲဖြစ်ဖို့များတယ်ဘယ်လိုပဲဖြစ်ဖြစ်ဒီ Pixel A series တွေက second ပဲဖြစ်ဖြစ်အသစ်ပဲဖြစ်ဖြစ်လူတွေတော်တော်စိတ်ဝင်စားနေတဲ့ဖုန်းတွေပေါ့နော် market ထဲမှာအဲ့ဒါပြီးရင် Pixel 7 series လာဖို့ရှိမယ် Pixel 7 Pro ကတော့တိုးတက်မယ်လို့တော့မျှော်လင့်ရတာပဲပေါ့နော်6လိုမျိုး thick flop မဖြစ်ဘူးလို့မျှော်လင့်ရတယ်သူတို့ရဲ့ဒီ buggy ဖြစ်နေတဲ့ဟာတွေကနေပြီးတော့ lesson ရသွားဖို့မျှော်လင့်လို့ရတယ်ပေါ့နော် Pixel 6 series ကပထမဦးဆုံးဒီ Google ရဲ့ကိုယ်ပိုင် SoC ကိုသုံးထားတာဆိုတော့ဒါခွင့်လွှတ်ပေးရမှာပေါ့ဒီ Pixel 7 ထွက်ဖို့ကလည်းလာမယ့်အောက်တိုဘာလလောက်ထိစောင့်အောင်မှာဆိုတော့လောလောဆယ်ဘာမှသတင်းတေချာမရှိသေးဘူး Pixel 7 ထက်နည်းနည်းလေးပိုစောမယ်လို့ထင်ရတာ Galaxy Z4 တို့ Z Flip တို့Xiaomi 12 Ultra တို့ရှိတယ် Sony တွေကလည်းရှိတယ်ဒါပေမဲ့ Sony ကတော်တော်အလန့်ဝေးနေပါပြီဒီမှာလည်းသုံးနေသူမရှိဘူးမဟုတ်ဘူးရှိတယ်ဒါပေမဲ့လူတစုပဲပြောသိလားတေးသေးလေးပဲဆိုတော့ Xiaomi 12 Ultra ကပို့ပြီးတော့လူစိတ်ဝင်စားလိမ့်မယ်လို့ထင်တယ် Xiaomi ဖြစ်နေလို့လည်းပါတယ် Ultra ဖြစ်နေလို့လည်းပါတယ်အရင်နှစ်တုန်းက Mi 11 Ultra ကိုတော်တော်လေးကြိုက်ခဲ့တာတော့unit တောင်တိတ်ပြီးတော့မလုံမလောက်ဖြစ်သွားတယ်ဒီနှစ်12 Ultra မှာကအရင်နှစ်ကလိုပဲကင်မရာဦးစားပေးပြီးတော့ထွက်လာဖို့ကဒါတေချာတော့ရှိတယ် Xiaomi ကသူ့ရဲ့ Ultra series ကိုတော်တော်လေးအားစိုက်တယ်တော်တော်လေး refine ဖြစ်တယ်ပေါ့နော်ဆိုတော့ဒီနှစ်12 Ultra ကအရင်နှစ်11 Ultra ထက်ဘာတွေပိုကောင်းမလဲဘာတွေ improve ဖြစ်လာမလဲအဲ့ဒါအဆောင်ကြည့်စရာတစ်ခုဖြစ်နေတာဆိုတော့12 Pro ထက်အရင်အများကြီးပိုကောင်းနေမှာမျိုးမဟုတ်ပေမဲ့12 Ultra ကသူ့ဟာနဲ့သူကွဲထွက်နေလိမ့်မယ် specs တွေကလည်း12 Pro နဲ့အတူတူနီးပါးပေါ့နော်ဘာမှတိတ်ပြီးတော့ထပ်လုပ်စရာမှမရှိတာ Snapdragon 8 Gen 1 RAM နဲ့ storage နဲ့ကွာမယ်ဒါတော့ပဲသွားမယ်charging speed ကွာကောင်းကွာနိုင်တယ်ဒါတော့မှဟိုမှာ120 watts တော့အများဆုံးမြင်နေတာ150 watt ပေါ့ဆိုတော့အဓိကကတော့ camera ဒါပေမဲ့12 Pro မှာကလေးက camera တော်တော်ကောင်းနေပြီးသားဆိုတော့12 Ultra ဟာတော်တော်လေး hype ဖြစ်စရာပဲအဆိုးဆုံးပိုင်းကတော့ထုံးစံတိုင်းပဲဈေးပဲဖြစ်လိမ့်မယ်11 Ultra ရဲ့ဈေးကလည်းမသေးခဲ့ဘူးဒီနှစ်ငွေဈေးနဲ့ဒီအခြေအနေနဲ့ဆိုလို့ရှိရင်ပို့ပြီးတော့ဈေးကြီးဖို့ပဲရှိတယ်နောက်တစ်ခုပါရှိတယ် iPhone 14ကလည်းအဝေးကြီးလိုသေးတယ်အဲ့ရဟုတ်ဘူးဟာဝေးဆိုရင်6လလောက်ပဲကျန်တော့တာဗျ10လပိုင်းဝန်းကျင်ပေါ့နော်ဆိုတော့အခုချိန်ထိ13 Pro Max မဝယ်ရသေးဘူးဆိုလို့ရှိရင်14ကိုစောင့်နေတာပိုကောင်းတယ်14ရဲ့ rumor တွေ leak တွေတချို့ကထွက်လာပြီဒါပေမဲ့သူကထွက်နေကြပဲလေဟိုမမှန်တာလည်းသူအများဆုံးပဲဆိုတော့အတီးတကြမယုံတာပိုကောင်းတယ်ထွက်လာတော့မှသာအတီးပြုပေါ့နော်ဆိုတော့ဒီအချိန်မှာတော့ဖုန်းဝယ်ဖို့အစီအစဉ်ရှိရဆိုလို့ရှိရင်စောင့်နိုင်အောင် mirroring တွေလည်းအသစ်ထွက်ဖို့ရှိတယ် flagship တွေကလည်းနောက်ထပ် batch တစ်ခုလာဖို့ရှိတယ်ဆိုတော့ခင်ဗျားတို့ရောကျွန်တော်ဒီနေ့ပြောပြသွားတဲ့ဖုန်းတွေထဲမှာဘယ်ဖုန်းကိုစောင့်ကြည့်ပြလိမ့်မယ်လို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးရေးပုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့